ကာရက်တာနာမည်ကဂျွန်တောက်လို့ခေါ်ပါတယ်ဟိုကျွန်တော်တို့ဒီကားထဲမှာအားလုံးအားလို့ဟိုကျူးကြတဲ့ဟိုအမှုရှင်လေးတစ်ခုဒီကားတော်လေးတွေရပါတယ်ကျွန်တော်ကာရက်တာနဲ့ပတ်သက်ပြီးတော့အများကြီးတော့မပြောပြချင်တော့ပါဘူးပြောရင်ပြောရင်လည်းအကုန်ပါသွားမှာဆိုလို့ဟုတ်မှာဇာတ်ကားပုံစံကကျွန်တော်ကိုယ်တိုင်ပရိသတ်အနေနဲ့ကြည့်ကျင်တဲ့ကားမျိုးပေါ့နော်ကျွန်တော် light ဟိုကျွန်တော်ဇာတ်ကားလေးကြီးကြည့်ပြရင်လည်းဒီလို horror တွေပါတယ်ကြည့်ရင်လည်းကျွန်တော် horror အပြည့်ဆိုကျွန်တော်ကနည်းနည်းကြောက်တယ်ကြောက်လန့်တတ်တော့အဲ့လိုကြားထဲမှာအဖောက်လေးတွေပျော်စရာလေးတွေပါမယ်ပြီးတော့သူတို့လိုထူးခြားတဲ့ဟာလေးတွေပါတယ်အဲ့ဒါမျိုးလေးတွေစိတ်ဝင်စားတယ်ပြီးတော့ character လေးပုံမှန်လည်းကျွန်တော်ပျော်တယ်အဲ့ဒါကြောင့်လက်ခံပြတာပါဒီ character အတွက်လိုအပ်တဲ့အရာအကုန်လုံးတော့ကျွန်တော်လုပ်ပါတာပေါ့နော်ဒီ character ပြပြအောင်ကျွန်တော်ရရနေရာလေးတောင်းဝင်ချေအောင်တော့လုပ်စရာလေးလုပ်ရတာပေါ့ဟို character ကတော့မပြောပြဘူးဆိုတော့ကျွန်တော်ဘာမှပြောပြလို့မဖြစ်ဘူးဟုတ်အဲ့ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်ဘာမှလို့သိပြီးတော့ခံစားလို့မရှိဘူးโอเคဝေဖန်မှုတွေရှိလာခဲ့ရမှာကျွန်တော်မှားနေတယ်ကျွန်တော်လုံနေတယ်ဆိုရင်ကျွန်တော်ကျွန်တော်ပြင်လိုက်တယ်အဲโอเคဝေဖန်တာကဟိုတိတ်ပြီးတော့ပုံမလာဘူးဘာမှန်းလည်းမသိဘူးဆိုရင်တော့ဘာမှမဟုတ်တာလေးเนาะကျွန်တော်ခံစားနေလဲကျွန်တော်ပဲပုံနေပါလေအဲစိတ်ကတော့အရင်နေ့အတိုင်းပဲထားရပါတယ်ဟုတ်ကျွန်တော်ဇကားတွေဒီရုပ်ရှင်ဇကားတွေလက်ခံလိုက်တိုင်းမှာကျွန်တော်တို့အတွေ့အကြုံရမယ်လို့ကျွန်တော်ထင်ပါတယ်ဘ ഹു တူတာတွေရောကျွန်တော်မသိသေးတဲ့အရာတွေရောကျွန်တော်မှလုံနေတဲ့အားနဲ့ချက်တွေရောဒီစီနီယာအကိုအမတွေစီကကျွန်တော်တင်ယူဝင်ရမယ်ထင်ပါတယ်အခုနောက်လာမှာတင်မယ်ချင်ပါတီဆိုတဲ့ကားရိုက်တုံးကလည်းဒီအိုက်ကားကဟာတာကားပါသို့တော့ကျွန်တော်ကားထဲမှာပါတဲ့ဒီစီနီယာအကိုလေးဥခင်လိုင်းတို့တွေပါတယ်စီကကျွန်တော်ဒီကျွန်တော်မတည်သေးတဲ့အရာလေးတွေကျွန်တော်လှုပ်ရှင်တဲ့ဟာလေးတွေကျွန်တော်မလှုပ်တတ်တဲ့အရာလေးတွေအများကြီးတင်ယူခဲ့ရပါတယ်ဒီကားမှာလည်းကျွန်တော်အလိုပဲဖြစ်မယ်ထင်ပါတယ်တချင်းကတော့ကျွန်တော်ရဲ့အဓိကသွားနေတဲ့လမ်းကြောင်းတစ်ခုပေါ့နော်ကျွန်တော်ဖန်နေခြင်းတဲ့ရှင်တွေကျွန်တော်ရေးခြင်းတဲ့ရှင်တွေကျွန်တော်ရေးတယ်အဲ့ဒါတွေဆိုရဲအဲ့ဒါတွေအဲ့ဒါဒီဖန်ပြီးပြီးတော့ကျွန်တော်အဲ့ဒါဒီကိုစေအေးလက်အေးနဲ့ပြီးသွားပြီခဏထားခဲ့လို့ရတဲ့အချိန်မှာကျွန်တော်ဇာတ်ကားရိုက်ပါတယ်အဲ့ဒါဒီနဲ့ရှုပ်နေမယ်ညှိနေမယ်ဆိုတော့ကျွန်တော်လည်းနှစ်ဖက်လုံးကိုအပြေးအဝအာရုံမဆိုင်နိုင်ဘူးဆိုတော့မလုပ်ပါဘူးနှစ်ဖက်လုံးစေအေးရမယ်အာရုံလည်းဆိုင်နိုင်မယ်ဆိုတော့လုပ်ပါတယ်ဟုတ်အခြေအေးကတော့အေးအေးဆေးဆေးပါပဲအဲ့ဒါလည်းပါလိမ့်မယ်ပြီးတော့ तू ကလာနေတော့ကျွန်တော်ကဟိုဘီယိုပြဲရမ်းနေလို့မရဘူးဒီကနည်းနည်းလေးတော့တသက်ရရလေးနေလာရတာပေါ့ဟုတ်လားအဲ့လိုဖြစ်ကောင်းဖြစ်မှာပေါ့ဖြစ်ကောင်းဖြစ်မှာဆိုတော့အတက်ကကြီးလာတာဟုတ်နော်အတက်ကရက်မနေဘူးလေဟိုအများဟိုနေ့စဉ်နေ့တိုင်းအတွေ့အခေါ်တွေဘဝအကြုံတွေ့ရတဲ့အရာတွေကပဲလူတစ်ယောက်ကိုဟိုပြောင်းလဲသွားစေတာဆိုတော့ဟိုအသက်ရွယ်ရအလိုအတွေ့အမြင်စားသားတွေပြောင်းသွားရလဲပါမှာပေါ့အဲ့လိုတော့ပြောလို့ရတာပေါ့ကျွန်တော်ဒီဟိုဒုဝေဒုက္ခကုလီယာပင်ဆိုတဲ့အခွေထွက်ပြီးကြတဲ့ကကျွန်တော်ဒီဒုတိယအခွေကိုစလုပ်မယ်ဆိုတော့ဟိုကကျွန်တော်ပြုပြင်တင်တဲ့ဟာလေးပြုပြင်မယ်ပြီးတော့ကျွန်တော်လိုအပ်တဲ့ဟာလေးကျွန်တော်လေ့လာတယ်ကျွန်တော်ပြီးတော့ခုနပြောသလိုပေါ့အသက်ရွယ်ရပြောင်းလဲသွားတဲ့ဟာပေါ်မှာစကလုံးရွေးချယ်မှုလေးတွေပေါ့အဲ့ဒါလေးတွေအရာကိုပြောသလို flow တွေဒီရွေးချယ်တဲ့ notes ကလေးပြီးတော့လို့နည်းနည်းဟို deep ဖြစ်ပြီးတော့ dark back သွားတာဖြစ်လိမ့်မယ်ကျွန်တော်ကိုယ်တိုင်လည်းဟိုနှစ်နှစ်သုံးနှစ်လောက်ကိုအရန် dark ဖြစ်တဲ့ life မှာကျွန်တော်နေခဲ့တယ်နေခဲ့ရတော့ကျွန်တော်ရှင်းနေရတော်တော်ကြီးကိုမှောင်နေတယ်တော်တော်မှောင်နေပေါ့နော်အယောင်နဲ့ပြောမယ်ဆိုရှင်းနေရအရန်မှောင်နေအခုထွက်လာမယ့်ခွေကလည်းဟိုနည်းနည်းလေးမှောင်နေအဲ့ကျွန်တော်တို့ဟိုတရှင်ကိုဖန်တရှင်ဖန်နေတဲ့အပိုင်းမှာရောဟိုရကူကြီးပိုင်းမှာရောဒီကျွန်တော်တို့အားလုံးဟိုပါဝင်ပတ်သက်ရတဲ့လူတွေအကုန်လုံးကတကယ်စိတ်ညစ်ပြီးတော့အကောင်းဆုံးတစ်ခုရအောင်ဘယ်လိုလုပ်လို့ရအောင်လဲဒီစဉ်းစားပြီးလုပ်ထားတဲ့အရာကိုပရိသတ်လက်ခံနဲ့ကြည့်ပြီးကြည့်ရှုပေးကြရတယ်ဆိုရင်ဝမ်းသာပါတယ်ဘယ်တရှင်ပဲဖြစ်ဖြစ်အခုလည်းဝမ်းသာပါတယ်အာကျွန်တော်ပထမဒီရှေ့လာကထွက်သွားပါတော့ဆိုတော့ကိုဝေးလာရေးပေးထားတဲ့တရှင် music video တင်ပါတယ်အဲ့ဒီတရှင်နောက်မှာကျွန်တော်ဒီဘူးထွက်ခဲ့တဲ့စိတ်ရှိတီးခံရဲ့အတူလေးကျွန်တော်ထည့်ပေးလိုက်ပါတယ်အခုစိတ်ရှိတီးခံထွက်ပါတယ်ဒီလမှာအခုစိတ်ရှိတီးခံရဲ့နောက်မှာနောက်တစ်ပုတ်ရဲ့အပိုင်းစာလေးကျွန်တော်ထည့်ပေးလိုက်ပါတယ်အဲ့ဒါကလည်းလာတော့မှာပေါ့နော်အဲ့ဒါလာတော့မယ်အဲ့ဒါပြီးအခွေလာပါမယ်